ချုပ်စီးရီဆိုရင်အရင်ကြက်ထားတယ်အဲ့လို BL Seriesဆိုရင်သူတို့သိတာအရင်ဘယ်လိုပြောရမလဲ international ထိုးပေါက်ချင်တာနဲ့အရင်ကလူတွေဟိုကလွှမ်းမိုးချင်တာနဲ့ကွာသူတို့ရိုက်ပြတဲ့ဥစ္စာကြက်ရဲ့ဗျာယုံမှုနည်းနည်းကောင်းတယ်အစားရကျွန်တော်ကန်လန့်မှုရှိပါတယ်အဲ့လိုဒီမှာလည်းရှိတယ်ကျွန်တော်လက်မခံပြဘူးဟိုဒေါ်လာနဲ့ကန်လန့်ခံဘူးအဆင်မပြေဘူးဗျာဟိုကရိုက်တဲ့ပုံလေးရှိတော့လေဟိုကဟိုကဘယ်လိုပြောရမလဲဟိုကဘယ်လိုခန့်ညံ့ driver နဲ့အဲ့လိုမျိုးခန့်ညံ့ညံ့ဟို setting နေနဲ့ပြီးတော့ခန့်ညံ့ညံ့ဟိုကရိုက်ချက်တွေအလုံးစုပေါ်နေကွာယွန်စရာကောင်းသွားတယ်ကွာနန်းတဲ့အခန်းတွေပါပါတော့ကွာနန်းတာအေးမကြီးဘူးအဲ့လိုမျိုးယွန်စရာဖြစ်သွားမယ်ဟာမျိုးမလုပ်ချင်အခုကျွန်တော်တွေ့ရမယ်ကတော့ BL series တစ်ခုပေါ့အဲ့ဒါတစ်ခုမဟုတ်ဘူးအဲ့ဒါကွာနှစ်ခုကွာဟိုတစ်ခုကကျတော့ကွာအောင်မြင်မိသား series တစ်ခုကွာအဲ့အဲ့သူတို့ရဲ့ရှိမှာအောင်မြင်မိသား series တစ်ခုက season 1အခုပြနေပေါ့ကျွန်တော်ကျတော့ season 2မှာကန်လန့်ခံတာကအဲ့လိုမျိုးဟိုကကျွန်တော်ဇက်ကောင်လေးအရင်မိုက်တယ်ပေါ့ဟိုကနောက်တခါကျတော့ဟိုကကျွန်တော်တီးတဲ့ပေါ့ပေါ်လို့ရှိရင်သူတို့နှစ်ခုကပြန်သွားစုံပါဗျာအဲ့ series နှစ်ခုကဆိုတော့ဟိုဟာအဓိကကျွန်တော်ကကျတော့ The Rainbow Prince series ပေါ့အဲ့ထဲမှာ character ကကျွန်တော်ကအခြားနိုင်ငံနေလာတဲ့ဒုတိယပေါ့ဘယ်လိုမျိုးလဲဆိုတော့ဟိုကကျွန်တော်အဖေကဘုရင်ပေါ့အဲ့လိုမျိုးပေါ့ဟိုကဘယ်လိုအာနာရှင်တရားရောက်ဟိုကကျွန်တော်သူ့ရဲ့သားပြီးတော့အဲ့ထဲမှာကျွန်တော်ကိုသူ့ရဲ့ဘယ်လိုကောင်မလေးတယောက်နေကွာပေးစားမှာကျွန်တော်ကကျတော့လွတ်လွတ် freedom နေရတာကြားတယ်ဗျာအဲ့လိုမျိုးအချုပ်ချာအာဏာနဲ့နေရတာမကြိုက်ဘူးအဲ့တော့အမြဲတမ်းကိုယ့်ဘဝကိုရုန်းကန်ဖို့လှုပ်ရှားနေသူတယောက်ဖြစ်တယ်အဲ့တော့သူတို့ဗီဇာတဲ့သူလည်းမလိုချင်ဘူးဆိုတော့အဲ့ကျွန်တော်ထွက်ပြေးရောထွက်ပြေးရင်ဆိုတော့ဖိလစ်ပိုင်ရောက်သွားတယ်ဖိလစ်ပိုင်ရောက်သွားတဲ့အချိန်မှာအဖေဘက်ကလွတ်လိုက်တယ်ဗျာဘယ်လိုရောလဲကိုရန်ဒိုရီကအဲ့မှာကျွန်တော်လိုက်တိုက်ခိုင်းမှာအဲ့တိုက်ခိုင်းနေနေမှာကျွန်တော်ကပြန်တိုက်ခိုင်းမှာအရှင်းစင်းအရင်များတယ်အဲ့ဗီဇီကကျတော့အချစ်အခန်းကပါတယ်ဒါပေမဲ့ဟိုဟာဘယ်လိုရောလဲအရင်မများဘူး series ဆိုမယ်လေဟိုဟာတက်တက်ရက်တည်တက်တက်နဲ့ရှိရပြအချို့ series ဆိုရှင်အရင်ကြရက်ထားတယ်အဲ့လို BL series ဆိုတော့ねသူတို့တိတာအရင်ဘယ်လိုပြောရမလဲ international ထိုးပေါက်ချင်တာနဲ့အရင်ကလူတွေဟိုဟိုကလွှမ်းမိုးချင်တာနဲ့ကွာသူတို့ရိုက်ပြတဲ့ဥစ္စာကြရက်ဗျာယုံမှုနည်းနည်းကောင်းတယ်ဆိုတော့ကျွန်တော်အဲ့ရမျိုးတွေကျွန်တော်အစရကျွန်တော်ကန်လန့်မှုကြီးရှိပါတယ်အဲ့လိုဒီမှာလည်းရှိတယ်ကျွန်တော်လက်မခံပြဘူးဟိုဒေါ်လာနဲ့ကန်လန့်ခံဘူးအဆင်မပြေဘူးဗျာဟိုကရိုက်တဲ့ပုံလေးရှိတော့လေဟိုဟာဟိုဟာဘယ်လိုရောမလဲဟိုဟာဘယ်လိုခန့်ညံ့ညံ့ driver နဲ့အဲ့လိုမျိုးခန့်ညံ့ညံ့ဟိုဟာ setting နေနဲ့ပြီးတော့ခန့်ညံ့ညံ့ဟိုကရိုက်ချက်တွေအလုံးစုပေါ်နေကွာယွန်စရာကောင်းသွားတယ်ကွာနန်းတဲ့အခန်းတွေပါပါတော့ကွာနန်းတာအေးမကြီးဘူးအဲ့လိုမျိုးယွန်စရာဖြစ်သွားမယ်ဟာမျိုးမလုပ်ချင်ဘူးသူတို့ရဲ့ကားကိုကြည့်ရတော့ဗျာသူတို့ရဲ့ဘယ်လိုပြောမလဲအဓိကသူတို့ stream ကွာ YouTube မှာ stream လားဟို3 billion တော့ရှိတယ်သူတို့ဘယ်လိုပြောမလဲအခုလက်ရှိအနေထားကွာကြီးစုသူတွေရဆိုတော့အောင်မြင်နေတဲ့ဒီဥစ္စာဘယ်လိုပြော channel တခုပြီးတော့ဟိုဟာဘယ်လိုပြောမလဲအဲ့ production ကအရမ်းမိုက်တယ်ပြောအချားအကားတွေသူတို့ရှာထွက်ထားပြီးအများကြီးပဲ series တွေလည်းဗျာဆိုတော့ BL series ကသူတို့ရဲ့ဘယ်လိုပြောမလဲအခုမှထားရိုက်တဲ့ဟာမျိုးဗျာအဲသူတို့ရဲ့ရိုက်တဲ့ပုံရိုက်တဲ့နီးကကျတော့ classic အရင်ဆန်တယ်ပြီးတော့ Disney အရင်ဆန်တယ်သူက Disney နဲ့အဲ့လိုကချိန်ထားတဲ့ကုမ္ပဏီတစ်ခုဖြစ်တယ်အဲ့ဒီတော့အရင်ဝမ်းတာရေပို့ပြီးတော့သူတို့ရဲ့ fan အားအရင်တောင်းတယ်ဖိလစ်ပိုင်တစ်ခုရေမဟုတ်ဘူးဟိုက Brazil အနေနဲ့အေးရရှိရေဗျာဥပမာက Turkey ဆိုကျွန်တော်ဘာမှမဆိုင်တဲ့နေရာတစ်ခုပေါ့အရှင်းပြောကွာကျွန်တော်လာခဲ့တဲ့နေရာမှန်ပဲအခုဘယ်လိုဖြစ်လဲဆိုတော့သူတို့ရဲ့ page မှာကျွန်တော်ကဒီပါကားရဲ့ main character အနေနဲ့ကျွန်တော်ကန့်လန့်ခံရတယ်ပြီးတော့ main character အဲ့ကွာ post ကိုသူတို့တင်ပြီးတာနဲ့ဟိုဟာ Instagram မှာတင်ကြတယ်သူတို့ကအများဆုံး Facebook page မှာတင်တယ်ပြီးတော့ဟိုဟာ YouTube မှာတင်ကြတယ်အဲ့ဘယ်လိုပြောရမလဲဟိုဟာဘယ်လိုပြောရမလဲ YouTube ရဲ့ဗျာ community မှာတင်တယ်အဲ့ဒီအချိန်မှာ like တွေအရင်ဟိုဟာဖြစ်တယ်ပေါ့ဘယ်သူလဲဆိုရင်အဲ့မှာစုံစမ်းနေတယ်ကျွန်တော် Instagram မှာဟိုမိနစ်တစ်နည်းရမှာကျွန်တော်သုံးတဲ့ Instagram ဗျာ like 900ကျော်600လောက်ပဲရှိရဗျာကျွန်တော် follower ကွာအဲ့တော့အခု3000ခါရေကျော်ပုံပြီဗျာပြီးတော့ဗျာ Twitter ကိုကျွန်တော်ဖွင့်စေခဲ့တယ်ဗျာဘယ်သူကဖွင့်စေခဲ့လဲဆိုတော့ဟိုဟာ Turkey ဟာရေကျွန်တော်စကားလာပြောနေက Turkey စကားလည်းတက်တယ်လို့သိတယ်ဆိုတော့ဟိုသူတို့ကျတော့ဟိုစကြုံရတဲ့အချိန်မှာဒီကောင်လေးကဘာသာစကား6မျိုးလောက်တက်တယ်ဆိုပြီးကြုံရတယ်အထဲမှာမှာဟို Turkey စကားပါသွားတာ Turkey ကအမိမိလူဖြစ်နေတယ်ဘာညာဆိုပြီးသူတို့ကရေးလိုက်တယ်အမှန်အမိမိမျိုးဒီနိုင်ငံကျွန်တော်အမိအဲ့ဒါနဲ့သူတို့ကအရန်နေ RP ပြီးတော့ RP ရန်ချင်တယ်ဟိုမှာ BL Series RP ရဲ့သူကယောက်ျားလေးမရှိဘူးဗျာ main clique ကြီးပဲ RP တာဟိုသူတို့ကအဓိကဘယ်လိုပြောရမလဲဟိုဟာဘယ်လိုပြောရမလဲအဲကိုရီးယားကိုဟိုသဘောကျကြရတယ်ပြီးတော့အဲ့ကျွန်တော်အဲ့ tricky စကားကိုပြောတာဟိုသူတို့အရင်ကြိုက်ရပုံမှာအားပေးမှုအရင်များတယ်အဲ့ Twitter စာမေးတာနဲ့အဲ့ follower တော်တော်များသွားတယ်ပြီးတော့200ကျော်ကျော်လောက်ရတယ်ပေါ့အခုအဆင်ပြေတယ်ဟိုကအခုဟို tricky စကားလေးပြောရတယ် live တစ်ခါနေဗမာစကားလေးပြောရတယ်အင်္ဂလိပ်စကားလေးပြောရတယ်တိတ်အဆင်ပြေမနေဘူးပြီးတော့အခြားနိုင်ငံလည်းရတယ်ဗျာအဲ့ပြင်သစ်တို့ပြီးတော့အများကြီးပဲအဲ့လိုအဆင်အရင်ပြေတယ်အခုအဲ့လိုအားလေးတစ်ခုရသွားပြီပေါ့ဟိုကအဓိက fan art တောက်လို့ရှိရင်လည်းကျွန်တော်အဓိကဒီမှာရှေ့လျှောက်ကျွန်တော် project လေးတစ်ခုကျွန်တော်အလုပ်တစ်ခုကျွန်တော်လုပ်ဖို့ရှိတယ်ပေါ့အဲ့တော့ customer ကိုတော့စုနေတာပေါ့အဆင်အရင်ဖြည့်သွားတယ်အဲဒီ series ရိုက်ပြီးသွားရင်တော့ပြီးလို့ရှိရင်ထပ်ပြီးတော့ပြီးတော့ Mindy series 2ကိုအဆက်ကိုထပ်ရရအောင်မယ်ကျွန်တော် series ပြီးသွားရင်အဲပြီးသွားလို့ရှိရင်အခြား project တွေရှိတယ်သူတို့ဟိုကကျွန်တော်ကသာဖိလစ်ပိုင်မရောက်သေးပါဗျာဟိုမှာ director ကကျွန်တော်ကိုဟိုဘက်ဈေးကွက်ကိုကင်မဲ့သူတယောက် international ဈေးကွက်ကိုသူကင်မဲ့သူကဆိုတော့အဲဘယ်လိုပြောရမလဲဟိုမှာကျွန်ရရအောင်မှသူကလက်ခံပြီးသွားပြီ
လူကမရောက်သေးဘူးချောင်းရီလက်ခံပြီးဆိုတော့အဲ့ဒါဘယ်လိုလုပ်ရမလဲအဲဟော sorry ဘယ်လိုပြောရမလဲအရင် excited ဖြစ်တယ်ဝမ်းသာစရာကောင်းနေဗျာအရင်အပိကြံကြရတဲ့တော့အားလုံးလည်းဒီကနေပြီးတော့ကျေးဇူးတင်ပါတယ်အဲဒါကတော့ကျွန်တော်ရဲ့ဘယ်လိုပြောရမလဲအဲ့လိုမျိုးဖြစ်တာပေါ့ကျွန်တော် we left day အကြောင်းအများကြီးပါပါတယ်ပေါ့သူတို့ရဲ့အပိမှုပဲကျွန်တော်မြန်မာနိုင်ငံပြည်သက်ကမဆိုးမိုက်တယ်ဘာလို့လဲဆိုတော့ဟိုကျွန်တော်လူလူပဲအားလုံးဆိုတော့ကျွန်တော်လူလူအလန့်နေရပြီးတော့ကျွန်တော်အဲ့လိုမျိုးဆိုးဆိုးအတွက်နေရကိုသူတို့ကြိုက်ကြတယ်အားပေးကြတယ်ဟိုဘယ်လိုပြောနားလေပြီးကြဘူးဗျအဓိကကျွန်တော်စကားလည်းတိတ်မပြောတတ်ဘူးဗျအဲ့လိုမျိုးနေပုံထိုင်ရလည်းတိတ်မတတ်ဘူးမနေ့ကအားလည်းသူတို့နားလေပြီးအားပေးကြအဲ့တော့ဂျေဆုအများကြီးတင်ပါတယ်ပြောချင်ပါတယ်အားလုံးဒီလက်လုံးအမှုပြန်လှူချမ်းမှုကအခုဒီ MTV ရဲ့ပြောလို့ရှိရင်ဟိုဟာအဲ့ဗန်အတွက်ရုံးနေတယ်ပေါ့ပေါ်လို့ရှိရင်အခြားဖိုတိုရှူတင်နေအများကြီးရှိတယ်ပြီးတော့ကြော်ညာရီလည်းလက်ခံထားရရှိပါတယ်လို့ဟိုဟာအရင်တစ်ခေါက်ကာရီတော့ကဒီမှာကျွန်တော်ဘယ်လိုပြောရမလဲရှောက်တယ်ပေါ့ပြီးတော့ဥရီချင်းနေဝင်တယ်မြန်မာမအောင်ဘူးဗျာဥရီချင်းနေဝင်တယ်ဒါမှမဟုတ်ကျွန်တော် main character တာရီကိုကျွန်တော်သွားရှောက်တာမဟုတ်ဘူးမအောင်ဘူးအဲ့လိုပေါ့ဒါမှမဟုတ်ကျွန်တော်တက်ပိုတိုရိုက်သူရှိပါတယ်ဒီမှာအဲ့တော့ကျွန်တော်အရေးမခံဘူးပေါ့အဲ့တော့ကျွန်တော်လည်းအကောင်းဆုံးကြိုးစားပါတယ်ဒါပေမဲ့အခုလိုမျိုးဘာမှစင်ညာမဆိုင်တဲ့အဲ့လိုမျိုးကဟိုဟိုဘက်ကလည်းကျွန်တော်ဥရီချင်းခေါ်တယ်ကအဲ့မှာအောင်သွားတဲ့အတွက်ကျွန်တော်အရန်ဝမ်းတာရေပေါ့အဲအဲ့ဒါလေးအချက်ပြောချင်ပါတယ်ပြီးတော့ကျွန်တော်ဥရီရှင်ကြားတဲ့အချိန်တုန်းကကျွန်တော်မျှော်လင့်ချက်ပေးလူမျိုးတွေဖြစ်ခဲ့တယ်ကျွန်တော်ပရိသတ်အတွက်လည်းတောင်းပန်ပါတယ်လို့အခုအဲတကယ်ဖြစ်လာတော့မယ့်ဟာအတွက်တော့ကျွန်တော်ကိုယ်တိုင်လည်း excited ဖြစ်နေတယ်အဲ့ဒီအတွက်အားလုံးစောင့်မျှော်ပေးပါအဲအဘိယာဂျူနှစ်ပါးစီမယ်လို့ပြောချင်ပါတယ်ခင်ဗျာ